တို့ခရိယာမှာတကယ်ယေရှုမိပါနာမည်ကျော်တဲ့ဒါမှမဟုတ်ထင်ရှားပေါ်လွင်တဲ့ပုဂ္ဂိုလ်ကဘူးလဲရှင်ပေါ်လို့တကယ်ယေရှုနဲ့တတိမလေးလို့ပေါ်ပြလာပေါ်လွင်တဲ့ဆရာကြီးကောင်းဆောင်ကြီးသူမပြောဂျူဒာပြည်ရဲ့တရားဆိုအတွေ့အကြုံပြီးဆုံးလိုက်လျှောက်တဲ့ပုဂ္ဂိုလ်ပါအမှန်ဒီပါလေခုနကဆောလို့ဂျူဒာဘာသာဂျူဒာပြည်ရဲ့တော့ဆေပါကျင်းဝဲတဲ့ဆိုင်တဲ့633ပြီးတော့လိုက်လျှောက်ရမယ့်အရှင်လာအားလုံးလက်ယူခလို့မရအောင်သူကပြီးဆုံးတတွေ့ကလေးလိုက်လျှောက်ခဲ့ကျူးစားတယ်တကယ်ယေရှုစားတဲ့ခဲ့တဲ့ပြရပါလားပေါ်လာတဲ့အခါကျဒီဘာသာပါလေဘာလို့ကျွတ်ဘာသာကိုပြည့်စုံရအဲ့လိုဟောကြတယ်ဆိုပြီးခရိယာဘာသာဝင်တဲ့အဲ့လိုခရိယာဘာသာလို့တော့ခေါ်တယ်လာတူလိုက်တော့ပြန်ဝေးလာတူလိုက်တော့ပြန်အဲ့ဒါကနောက်ပိုင်းမှာအကျိုးတွေမှာခရိယာရလို့ခေါ်တယ်မဟုတ်ရင်လည်းလာတူလိုက်တဲ့လူကဖမ်းလိုက်ချုပ်လိုက်ထောင်ထဲပို့လိုက်ယူလာကောင်းဆောင်ရရှိကိုပို့လိုက်တဲ့တရားဆွဲပြီးတော့အဲ့လိုသူ့ရဲ့ယူလာဘာသာမှာအမတန်ထိတ်တာနဲ့အမတန်ကြက်တာနဲ့အမတန်ကျူးစားတဲ့အတွက်ကြောင့်ခရိယာဘာသာဝင်ကိုညှင်းဆဲပေးစတဲ့သူဖြစ်ပါတယ်။တနည်းအားဖြင့်ယေရုရှလင်မှာရှိတဲ့အဘာ90ရှိအဘာ90နဲ့ပြည်ရှိထားတဲ့ဆန်ဟေဒရီယူလာကိုကောင်းဆောင်ရရှိပါအမေစာလူပြောတာအဲ့ဒါကိုကိုင်နေတဲ့တော့ပြီးတော့ဒမတ်စကအခုပြတ်လာတဲ့ခဏချဲရတဲ့အီရန်အဲ့ဒီဘက်မှာပြောပြီးတော့ခရိယာကိုဖမ်းဆီးမယ်ထောင်ထဲကြောက်အောင်မယ်ညှင်းဆဲမယ်ဆိုတော့ဒီသူ့ဆိုင်ကိုကြိုင်ပြီးတော့ဒါတော့ဘာသူ့ဆိုင်ကိုလည်းကြိုင်ပြီးတော့လာတော့ဒါမှဆက်ပြီးအဝေးမှာတိုင်းအလင်းလာတယ်အလင်းဘာမှမဆိုင်သူစားရဲ့အမတန်ဒီလူမြတ်ရှိတဲ့မခါနိုင်တော့လဲတဲ့အလင်းကိုရရဆောင်တမန်တော်ဝင်တဲ့မှာပေါ်ပြလာခြင်းလူဒါမဲ့အဓိကသူ့ရဲ့ဒီအနိတ္တရကပူပါဘူးခါကြီးကိုလို့ဘာလို့ဖတ်လို့ရှိရင်ခရစ်တော်ကစားတယ်ဆိုလို့ဒီမှာဘုရားမြင်စင်တယ်ဆိုတာခရစ်တော်ကစားပြီးပါအခုရွေးချယ်တဲ့20နှစ်မှာတော့ခရစ်တော်ကမစားပဲသူကလည်းစားအဲ့ဒီအလေးကိုရတဲ့အခါမှာတော့မခါနိုင်တဲ့အတွက်ကြောင့်မြည်ရှိပေါ့လဲတော့အဲ့ဒီမှာသူပါမိလဲတခင်ကသူလဲဟိုအလိုတော့တခင်ကသူလဲအဲ့ဒါခရိယာဘာသာမှာအဓိကကြည့်ရတဲ့ပထမမီးရတဲ့ခရိယာဘာသာဝင်တိုင်းကမီးရတဲ့ဒီကိုပထမမီးခေါ်ပြပါလေဟိုအလိုတော့တခင်ကသူလဲဝါမမြင်နိုင်တော့သူရတဲ့အနေကြောင့်မျက်စိရှိရတော့ကမျက်စိကြောင်ပြီးတော့ကမမြင်နိုင်တော့ပဲမျက်စိမေးပြီးတော့တကယ်ဟာလူလေအဲ့ဒါနဲ့ကောင်းကင်ကကြားလိုက်တဲ့အခါကငါဟာသင်မြင်စေတော့ခရစ်တော်ဖြစ်ပါလေ I am the Christ whom you have persecuted သင်မြင်စေတော့ခရစ်တော်ဖြစ်ပါလေအဲ့မှာဆောရဲ့
စိတ်ကတမျိုးဖြစ်သွားတယ်ဟာဒုက္ခငါငင်းဆက်တာကခရစ်တော်ကိုငင်းဆက်တာမဟုတ်ဘူးခရစ်ယာန်ကိုလာကိုလိုက်တဲ့လူကြီးလာကိုလိုက်တဲ့လူကြီးငင်းဆက်တာတို့ငင်းဆက်တာဟာဟိုးကောင်းကင်မှာရှိတဲ့ဘုရားရှင်ဘယ်လိုရှိတဲ့ငင်းဆက်တာလဲတဲ့လူပါလားအဲ့မှာသူ့ရဲ့မာနာသူ့ရဲ့မာဆွေကျူပြောတာမပြောချင်တဲ့ဒုတိယမိဘကိုဆက်ပြီးတော့အဲ့လိုဆိုလို့ရှိရင်တခင်ကျွန်တော်ဘာလို့ရမလဲဝတ်ရှိရတယ်လို့တခင်ကျွန်တော်ဘာလို့ရမလဲအဲ့ဒါဒုတိယမိဘခရိယန်ဘာသာအတွက်အမှန်တရားအရေးကြီးတဲ့ဒုတိယမိဘဖြစ်ပါတယ်အခြေခံကြရဲ့အဓိကကြရဲ့ခရိယန်တိုင်းပြရတဲ့မိဘလည်းဖြစ်ပါတယ်အဲ့မှာကတခင်ယူပါပြီးလဲထားပါသွားပါဓမ္မတဲ့လာလို့ဓမ္မတဲ့မျိုးကိုသွားပါအဲ့တော့မှာလို့ရမယ်ဆိုတာဒါပေါ်ပြပါမယ်ဆိုတော့သူကိုယ်တိုင်ကလာအချက်နဲ့ပြောတဲ့အတွက်ကြောင့်ဘီကလူကြီးသူနဲ့သူသွားတဲ့လူတွေကတွဲပြီးတော့ကဓမ္မတဲ့သူရောက်တော့ပါတပည့်ရောက်တဲ့အခါကျတော့ဘယ်မှာသူဒီကိုလဲဆိုရင်သူဒီကိုလဲလိစားလာပြောင်းဒါနဲ့လား strike ဘူချိုလာကိုပေလာဒီဘာဘာလူလာရှိသူတပည့်လာမှာတပည့်ပြောမှာရှိတဲ့အမတန်နာမီဆိုတဲ့လားတခုကနာမီတခုက strike ပြောင်းတဲ့လမ်းအဲ့ဒီပြောင်းတဲ့လမ်းကိုတဲ့တော့ဘုရားရှင်ကအဲ့ဒီဓမ္မတဲ့မြို့မှာရှိတဲ့အာနနီထမင်းတော့ပြောအဲ့ဒီပြောင်းဆိုတဲ့လမ်းမှာ strike ဆိုတဲ့လမ်းမှာတို့စီအဲ့ဒီမှာစောလို့ဆိုတာရောက်နေတယ်သူမျက်စိကောင်းမြင်တယ်ကိုတော့ပြောစကားပြီးပါအဲ့ဒီမှာကအာနနီနဲ့ဘုရားရှင်ကလည်းဆွေးနွေးတယ်ကိုတော့ဘုရားမလို့နေတော့ကျွန်တော်သူ့အကြောင်းကြားတယ်ဒီလိုကသူကောင်းမှုခရိယာန်ကိုဉာဏ်စင်တဲ့အောင်ထဲချရတဲ့အာစီချုပ်တဲ့လူပါကျွန်တော်မခိုင်းပါနဲ့တော့ပါသူအခုအရင်ကတော့ဘုတော်ဘူးသူစုတောင်းနေပါပြီအမှန်တရားကြီးပါသူစုတောင်းနေပါစုမတောင်းခင်ကတော့မျိုးသူ့မှာရှိတဲ့မာလာတွေအားလုံးအကြီးပြောပြီးတော့သူစုတောင်းရတာစုတောင်းနေပါပြီသွားအမေရိကမတော်ချင်တဲ့တော့အဲ့ဒီပြောင်းဆိုတဲ့လာတာရောက်တော့ဆရာတော်စောလို့တကယ်ပဲသူကောင်းပါလက်တဲ့တော့စုတောင်းပြရတယ်သူမျက်စိကနေမျက်စိကောင်းမမြင်နိုင်တဲ့ဒီကြွယ်ထားတဲ့ကာထားတဲ့အရာကြာတော့တာအဲ့ကနေမျက်စိပြင်နေတယ်ဆိုအဖေကကတော့ဆက်ပြောလို့ရရှိတယ်ဒါနဲ့လူချင်တဲ့အပိုင်းကဒီမိခွန်းတယ်ပထမမိခွန်းကကဲပြောပါလေဘူကလို့တခေရာတူလေအဲ့ဒါဒီနေ့ကျွန်တော်ပြောပါလေကျွန်တော်ပေါ်ပြီးခဲဒီရှိဝဲခဲလို့တဲ့ခါမှာလူအများကြီးကဘုရားရှင်မိသားစုချစ်ချင်းမိသားစုအတိတ်တပါနားရဲ့ဝတ်တာရဲ့ဘုရားရှင်ကိုချီးမွမ်းတယ်ကောင်းပါတယ်ကျွန်တော်ခရိယန်ဘာသာကပမဆုံးပြီးရတဲ့ဒီခွန်ကကူလောဟာဘူးလေဘုရားလို့
ဘာဖြစ်လို့လဲဆိုတော့ခရိယန်ဘာသာဟာတရားကိုကျင့်ပြီးတော့ဘောလို့ရှိရင်ပြီးတဲ့ကိုလိုက်လျှောက်ပြောပါကျွန်တော်ကျင့်ကြမယ်ဘာသာတရားမှာပေါ့ခရိယန်ဘာသာဆိုပြီးမှာဒီချင်းကနေရှင်ပြန်ထပြုတ်တဲ့ခရစ်တော်ဘုရားနဲ့ကိုယ်တိုင်ကိုယ်ကြမေတ္တာရဖို့ခြင်းပြပါမယ်ပြန်ပြောပါမယ်ခရိယန်ဘာသာဆိုပြီးမှာအဲ့ဒါဒီလိုက်ပဲလို့ရကောင်းလိုက်ချင်ကောင်းတယ်တော့ခရိယန်ဘာသာဆိုပြီးမှာဒီချင်းမှာရှင်ပြန်ထပြုတ်တော့ခရစ်တော်ဘုရားနဲ့ကိုယ်တိုင်ကိုယ်ကြမေတ္တာရဖို့ခြင်းပြပါမယ်အဲ့ဒါစာနဲ့ဒါမှမဟုတ်ရှင်နှုတ်နဲ့ဆိုလို့ရှိရင်ခဏလေးပါလွယ်လွယ်လေးပါခရိယဘာသာဆိုပြီးပါဒီချင်းကနေရှင်ပြန်ထားလို့တော့ခရစ်တော်ဘုရားနဲ့ကိုယ်တိုင်ကိုယ်ကြမေတ္တာရဖို့ခြင်းခရစ်တော်ကြောင့်နားလေလို့ဆိုဒီလိုစာများကြီးဖတ်တော့လေးလာလို့ရတယ်ကျွန်တော်တစ်ချက်များမှာတိတ်မပြောဘူးပါတခါမပြောဘူးပါဒါပေမဲ့ညဆက်ဆက်ပြီးတော့ပြောပါမယ်ကျွန်တော်ဘုရားရှင်ရဲ့စီလိုတော်ကြောင့်ပါရဂူဝိတ်ကိုတွားခဲ့တဲ့ဘာမာ University ဓမ္မတိကျမ်းကိုသင်ပြီးတဲ့ဆရာကဓမ္မတိကျမ်းပါဟုခသူကပါလဲဆိုဘုရားကိုယုံကြည်တဲ့ atheist ဘုရားကယုံကြည်တဲ့ဘုရားရဲ့ဝါဒကိုလည်းခံတယ်အဲ့ဒီဘုရားမယုံကြည်တဲ့ဘုရားရဲ့ဝါဒကိုလည်းခံတယ်ကဓမ္မတိကျမ်းကိုတည်လို့ရမလားဆိုရင်ရတယ်သိတော်တယ်ခရစ်တော်နဲ့ပတ်သက်တဲ့ဟာဒီဘေစကောလာဘေကျန်တတ်သူကဘယ်လိုပြောလဲဘယ်လိုပြောလဲဘယ်လိုတော့ဘာပြောall information တရင်သူကောင်းပြောနေဒါပေမဲ့သူကလည်းကျွန်တော်ဒါက information ပါတကယ်ခရိယာတော်ကိုဖယားနဲ့ပြန်လဲပါ atheist ဖယားရှင်နဲ့ခရစ်တော်ဖယားနဲ့ကိုယ်တိုင်ကိုကြမေတ္တာရတူပါဘူးသူကဆက်ခါအဲ့လိုမျိုးတင်ပြောလို့ရှိရင်သူပဲဘယ်လိုလားဆိုတော့ကြာမတိကပြပါဆိုလို့ခဏပြောရဒီတခါပဲကျွန်တော်တိုင်းကိုပြန်ရောက်တာနောက်ပဲ96ခုနှစ်ဒီတခါပဲနောက်ပဲမပြောတော့သူမျက်စိလို့မပြောရင်းတော့ကြာအထယ်ကြီးရတော့ဒါပဲခေတော့တာတကယ်တော့တာဒါမှဒီကျန်ဆိုလို့ရှိရင်ဒီကျန်တဲ့ဟာအားဒီအင်္ဂလိပ်စာဆောင်ရေးဆောင်ကဘယ်လိုတခုနဲ့တခုချမ်းသာတဲ့ကြံချင်းဘယ်လိုဖြစ်လဲ harmony of the gospel ဆိုတာဒီ gospel လေးဆောင်ဘယ်လိုလေ့လာရမလဲဆိုတာကျွန်တော်ပြောချင်တာခရစ်တော်ကြောင့်ပြည်တာနဲ့ခရစ်တော်ဘုရားနဲ့ကိုယ်တိုင်ကိုယ်ကြမေတ္တာရဖြစ်ခြင်းဟာမပြပါဘူးအဲ့တော့ရှင်ဘောကခရစ်တော်ကိုပြီးတယ်ဥရာဘယ်လိုလဲလို့ပြီးတဲ့အခါကျတော့သူစိတ်ထဲမှာတကယ်ပြောနေဆိုရင်လက်ပြောပြီးတာကျွန်တော်ရဲ့ဒီကဘာသာအပါဆိုလို့ဖြစ်တာဟုတ်ဘူးဒီမှာကောင်းကင်ကနေပါကြတော့ကုရောဆိုတာကသူတို့ Greek စကားနဲ့ curious တခင်ဘုရားကဟောတော့ဟုတ်တယ်ဘုရားကို address နွေးတဲ့စကားဘုရားကသူလဲဆိုတယ်အဲ့တော့သူရဲ့ပထမကြီးကိုကုရောသူလဲကျွန်တော်လည်းဒါဒီအဆိုင်ကဲရှိမရှိကျွန်တော်စာမီစကူးမှာကျွန်တော်လူငယ်မှာကျွန်တော်ရဲ့ဒီတမန်ကျန်စာပြီးတာကျင်းမှာအားလုံးကအဲ့ဒါနဲ့စာဒီနေ့ဘာလို့
ทุกเชื้อเกมดูหรือวัยดูลูริกาสิ่งภาษาเนี่ยจะรู้ว่าเครียดสิ่งเอาแต่กูรอไปดูเลยจะเป็นมีคนเนี่ยภาษาเนี่ยพี่ดอกเจ้าเงี้ยว่าเจ้าว่าเนี่ยเบสิอาโยมเลยนี่เชื่อทางว่าเนี่ยมีว่าเนี่ยจะเราเล่นพีว่าเนี่ยเออเลยกูเนี่ยจีบเลยจีบคริสเตียนีคริสต์พยาเนี่ยกูได้กูจะไม่ตายแล้วไม่ใช่สิ่งนี้คริสต์เจ้ากูที่ละเนี่ยยิสุมากูที่มีเจ้าสาวเป็นที่ใหญ่ที่สุดไอ้ที่เช่นสุดเลยเนี่ยคริสต์เนี่ยไม่แพ้ไม่เดียวโอ้โหคริสต์พยาจะมาดีนี่ก็ทราบแล้วดีนี่ก็ทราบแล้วจะมาอย่างนี้ตาดูลุงเลียเสกอันนั้นไปแต่เกตุยอุจุตุยอุจุเจมุค่ะตุยบอกว่ามาแต่เชื่อหาที่ดีคริสต์พยาพัฒนาสมัยมาท้ายกันดากาคริสต์บาลายอาสาบุญบาเดชအဲ့တော့အလောရှိတိုင်းပြည်လေဆန်းရှိကြအောင်မကြတဲ့မှာကျွန်တော်ဝင်မဲ့ဒုဆောင်မဲ့ဘွဲတော်ကမဝင်ခင်မှာတကယ်ပဲကျွန်မရဲ့ခရိယာဖြစ်ခြင်းဟာအဲ့ဒီကနေစပါလားကိုတော်ဟာသူလဲတကယ်ပြည့်လားလောကဘာသာတရားဆိုတာစိတ်အပါရှိတာစေပါကမ္ဘာဘာသာကြီးများအဲ့ဒီစေပါထဲမှာတရားစေပါနဲ့ခရိယာဘာသာရဲ့ကိုယ်ချဲခြင်းကအဲ့ဒါဟိန္ဒူဘာသာတိတ်ကအများဆုံးခရစ်တော်မပေါ်ခင်ဒုက္ခပြပေါ့ဒုက္ခတော့ဒီအိန္ဒိယဟိန္ဒူကားကြီးမှာဥရောပကနေပြောင်းလဲလာတဲ့အရန်လူမျိုးနဲ့ဒရာဗီဒါဆိုတဲ့ဒီအိန္ဒိယဒေသတိုင်းအဲ့ကစားတဲ့ဟိန္ဒူဘာသာအစ္စလာမ်ဘာသာဘူရာဘာသာဂျေဘာသာကွန်ဖျူရှင်ဘာသာစတဲ့စေတပါရှိတဲ့ထဲမှာတရားစေပါနဲ့ဒီဘက်ကတရားစေပါနဲ့ဒီဘက်ကခရိယာဘာသာပါကိုယ်ချဲနေတာအဲ့ဒါပဲဖြစ်ပါတယ်တရားဘာသာတရားမှာတုံတင်ချက်ဘုရားရဲ့တုံတင်ချက်ဒါမှမဟုတ်ဆရာမမေရဲ့တုံတင်ချက်ဘရမန်တုံတင်ချက်လိုက်တာလို့ရှိရင်ဘာပြောစရာမရှိအောင်အတွေ့အကြုံလိုက်တာလို့ရှိရင်ကိုယ်ကကောင်းတဲ့ပြီးသားတဲ့ကျူးစားတဲ့ဟိန္ဒူဘာသာမွတ်စလင်ဘာသာဖြစ်တယ်ခရိယာဘာသာမှာတော့အဲ့လိုမရဘူးလိုက်စားဖို့ပြီးရမလို့နဲ့ဒါတွေကနောက်ပါချစ်ချင်းတရားဘာတရားဉာဏ်ရနောက်ပါပထမဆုံးကခရစ်တော်ဘုရားနဲ့ကိုယ်တိုင်ကိုယ်ကြမေတ္တာရဖို့ဝတ်တယ်ဒီခရိယာကြီးဘာဖြစ်လို့ခရိယာကိုအစ်အရှင်ကြတယ်ဆိုလို့ရှိရင်ခရစ်တော်ဘုရားနဲ့ဟောဒီပါတီတိကြမေတ္တာရဖို့အတွက်ကြောင့်ခရစ်တော်ကြောင့်ဘယ်နားလဲခရစ်တော်ကြောင့်ဘယ်လေ့လာခရစ်တော်ကြောင့်ဘယ်ကြားနာပြီးတော့ခရစ်တော်ဘုရားနဲ့အဖာတကယ်ကိုယ်တိုင်ကိုယ်ကြမေတ္တာရဖို့တဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့ဒါကြောင့်20ရာစုမှာတမာကျမ်းစာမှုနိုင်ငံချွတ်ထဲဝင်လေ့လာပြီးတော့လူတိုင်းကိုတိုးတက်ပြီးတဲ့ရှယ်ကြီးကောင်းပါဘယ်လိုပြောလဲခရိယာဘာသာတရားစုဒီမှာဘာသာတရားဟုတ်ပါ Christianity is not
religion, Bata Yakuba. It is a gospel. What you were trained by it. Any what you were trained by it, here. Uchena, Chendi, Cheba, Shide. Piece of day. A peasant, piece of day. Paya, the king Kudanga. Piana, Tina, Ani, Ludiku, La Bloga. ရှောက်ပေးတာဒါခရိယာဘာသာဖြစ်ပါတယ်ခရစ်တော်ဘုရားနဲ့ကျွန်တော်ဒီမှာရှိပါတယ်ဒီမှာရှိပါတယ်အတွေ့အကြုံပြီးတော့ကမိခါရဖိတ်မယ်မိခါရဖိတ်ခါမှာသူကငါသမီးငါလူလက်ခါပြီးဆိုလို့ရှိရင်တဲရဲ့တက်တာဟောင်းမင်းရဲ့တက်တာကိုငါပြုပြင်ပါဆိုပြီးသူကနေရာယူပြီးတော့ကပြုပြင်ခြင်းဒါကခရိယာတော်ရဲ့အစကိုယ်တို့ဩဝါဒဆောင်ပြရဆောင်ဖန်တီနာစေကောလူမီကခရစ်တော်နဲ့ရှိနေပါလေအတိတ်ပြုပြင်တော့ဖြစ်တယ်ဟောင်းတော့ရာတွေကပြောင်းလဲတော့အတိတ်ပြုကြတယ်အဲ့ဒါကိုယ့်ကိုကျူးစာတော့ကကျူးစာအားထုတ်တော့ရတဲ့တက်တာမျိုးမဟုတ်ဘူးအဲ့လိုပြောတဲ့အခါမှာကျူးစာရဖို့လို့ဒါနဲ့ကျူးစာလို့ရတဲ့အခါကျူးစာလို့ရတာဆိုခရစ်တော်ဆင်းလာလို့မရတဲ့အတွက်ကြောင့်ကိုယ့်အတက်တာကိုကိုယ့်ရဲ့ဘဝကိုဒီမှာတော့ကိုတော့ပိုင်တတ်တော့ပါကျွန်တော်ရဲ့တက်တာကိုကိုတော့အုပ်စုပါစိတ်ကရဲဆိုလို့ရှိရင်ဒါခရိယာဘာသာရဲ့အစပါဒုတိယဒီဘောကဘာလဲအဲ့လိုဆိုရင်ငါဒီတင်ရင်းစတော့ခရိတော်ဖြစ်တယ်ပြောတာဆိုတခါလေသူစိတ်ကသူမာနစိတ်မာနကပိုးပြောတာကြီးခွဲအကြီးပြောတာတကယ်ဒါဆိုကျွန်တော်ဘာလို့ရလဲဝတ်ရှိရလို့တော့တကယ်အဲ့ဒါကြောင့်ခုနကကျွန်တော်ဒီကျမ်းစာထဲမှာပါတဲ့ဝိညာဉ်တော်အသီးတို့ဝိညာဉ်တော်ကြီးစုအဲ့ဒီလိုလာတယ်ပထမခရစ်တော်ဘုရားမိမိရဲ့အတ္တမှာအရှင်တကယ်ဖြစ်တဲ့ခံခြင်းဒုတိယကဘာလို့ရလဲအဲ့ဒါအရေးကြီးပါတယ်ခရိယာဘာသာဝင်လာတဲ့ခရစ်တော်နဲ့မိသားစုဝေးပြီးတာနဲ့ဘာမှလို့မလူတော့ဘူးအသာလေးသာဝရတဲ့ကိုရမယ်ဆိုတာအဲ့လိုလေခရစ်တော်ဘုရားကိုဝန်ခံပြီးမိမိရဲ့ရှင်သခင်ဖြစ်တဲ့တိခါပြီးဆိုဘာလို့ရလဲမိမိရဲ့လုပ်ရတဲ့အလုပ်တိုင်းမိမိဆောင်ရွက်ရတဲ့အမှုတိုင်းပါတခင်ကျွန်တော်ဘာလို့ရလဲတခင်ကျွန်တော်ဘာလို့ရလဲကျွန်တော်လာပြပါစက်ကချင်းအဲ့ဒီပါကျွန်တော်ပြည်သူဩဝါဒစာပထမဆုံးအားကြီးပြီးအခါငယ်ဆက်တဲ့ဆက်ပြီးပါဘာလဲဆိုတော့တင်လို့ဒီခရစ်တော်၏ခြေရာတော်လိုက်ရှုံးရလိုက်ဆက်နိုင်ပြီကသူဒီပုံစားနမူနာထားခဲ့ပါပြီသူရဲ့ခြေလားကိုလိုက်ဖို့ပဲလိုပါလေပြောပါခရစ်တော်ဘုရားကတကယ်ကျွန်တော်မေးတယ်ကျွန်တော်ဘာလို့ရမလဲဘယ်လိုဆုံးဖြတ်ရလဲမေးလို့ရှိရင်သူကကျွန်တော်ကိုဖော်ပြတဲ့ဆင်းတယ်ပါခုနပြောတဲ့ဒီလိုဩဝါဒစာပထမဆုံးခန်းကြီးဒီခန်းရဲ့20ခရစ်တော်က example ပုံစံထားခဲ့ပြီးပါပြီဘယ်လိုလိုက်ရှုပ်ရလဲသူ့ရဲ့ခြေရာတော်ဘယ်လိုလိုက်ရှုပ်ရလဲအများကြီးရှိပါတယ်ခရစ်တော်ရဲ့တော့လိုက်ဖို့ဆုံးဖြတ်တဲ့အခါမှာလိုက်ဒါမဲ့ဒီရတော့တခုပဲပြောပါဦး။ဘာလဲဆိုတော့လူသားကဒီက
ကဘာလောကမှာဆုံးဆုံးချင်းမဟာပဲအောင်မြင်တော့သူများဒီချက်ရတယ်တခါတလေမတော်စားတဲ့မိတ်ဆွေနဲ့ဒါဖြစ်တယ်ရဲကုန်ကြတယ်ဒါမှမဟုတ်စီတမျိုးနဲ့တမျိုးဥပဒေနဲ့ပဲတမျိုးဒီဒါဖြစ်တယ်နိုင်ချင်ကြတယ်ခရစ်တော်ရဲ့ထားခဲ့တဲ့အောင်မြင်ခြင်း victory အောင်မြင်ခြင်းကတမျိုးအဲ့ဒါကဘာဖြစ်လဲဆိုတော့ရှင်လုကာထဲမှာရှင်လုကာခရစ်တော်ခန်းကြီး23 34မှာသူကဒီမှာအမျိုးမျိုးပြည့်စင်ခါပြီးတော့ပြီးတော့ပဲဆဲဆဲပါအာခဲတော့ဆူတောင်းတယ်ဘာဆူတောင်းလဲဆိုကိုအဖဖျားသူတို့ကဘာလို့လဲဆိုတော့ဒီတဲ့တော့ကြောင်းသူတို့ရဲ့အဖြစ်ကိုမဖတ်ပါနဲ့ခွင့်တော့ပါအဲ့ဒီမှာကျန်တဲ့လူကအားလာတယ်ဟာဘယ်လိုလဲသူဒီလောက်အခံတော့ပြန်ချမယ်သူ့ရဲ့ခမီးတော်ရှိပါတော့ခါပြီးတော့သူ့ရာကိုပြန်ချတောင်းလာလို့ပြောတယ်မဟုတ်ဘူးဒီခါကြီးဆဲဆဲပါပဲကိုအဖာသူတို့ဘာလို့လဲဆိုတော့တည်တဲ့တော့ကြောင့်သူတို့ရဲ့အဖြစ်မဖတ်ပါနဲ့ခွင့်လို့ပါဒါခုနဘီလူဩရာစာပမဆောင်ခန်းကြီးအစဲဒီပါခရစ်တော်ကဘယ်ကလိုက်လဲဆိုတာနမူနာထားခဲ့ပြီ example ထားခဲ့ပြီသူထားခဲ့အောင်မြင်ခြင်းကဘယ်လားအဆိုးဝဆိုးတဲ့အနိုင်ယူခြင်းမဟုတ်ပဲကျမ်းစာထဲမှာလည်းပြောပါတယ်အဆိုးဝဆိုးတဲ့အောင်မြင်တဲ့အောင်မြင်ခြင်းမယူပါနဲ့အဆိုးဝကောင်းတဲ့အောင်မြင်မှုရကျူးစားပါတော့အခါကြီးဆဲပြီးခါနေဆဲပြီးပြောပါအဲ့ဒါခရစ်တော်ကသူကြားခဲ့လားသူကြားခဲ့လားကျွန်တော်ဆွေးနွေးတဲ့အခါတော့ဒီခါအဲ့ဒါစိတ်ဝင်စားတဲ့မိသားစုရှိပါတယ်ဒါကဘာလဲဆိုဦးတော်မတိုက်ကြီးကိုတားနေတဲ့ကားရှိတော့စစ်တွေ့ပြီးတဲ့အဲ့တောင်တာALPL တောင်တာအဲ့ဒီတောင်တာမှာတကယ်ဖြစ်ပြတဲ့အဖြစ်သူရှိပါတယ်ဘုရားနေကသူ့ရဲ့ကနာမန်ပြောပါလေသူ့ရဲ့ကနာနဲ့တွားတော့ကအမေရိကန်တော့အဲ့ဒီအဲ့တော့မှာသူတော်ပြီးဘုရားပါလေအဲ့ဒါမဆော်တဲ့ဘာမှဘယ်ပြိဿနာတော်လို့မရတယ် left sideဒီစီဒီဘက်မှာလည်းသူကသူ့မာပြောနေကြည့်တဲ့အခါကျတော့အဲ့ဒီမှာတော့စိတ်နှကောင်တကောင်ကဘယ်ကနေလာလဲတကောင်ကဘယ်ကနေလာလဲဟာသူပြစ်ဖို့တော့တတိမရဘူးဒီနှကောင်တော့ဝိချပါပဲဓာန်ပြပါပဲတိုက်ချပါပဲဘယ်ကောင်လဲနိုင်တဲ့ကောင်ကတော့ချမ်းသာမနိုင်တဲ့လူကတော့ကြာတော့မှဒီတောင်းချပါမိပါလိမ့်မယ်ဆိုစောင့်အဲ့လိုစောင့်ရင်နဲ့ဘာဖြစ်လဲဆိုအဲ့ဒီပြိဿာတကောင်ကဝတ်ပြီးတော့မှသူ့ဥဟာတာကိုအဲ့ဒီခေါ်တာပဲမကြောက်တောင်းပါတကားဝတ်ပြီးတော့အဲ့ဒီနောက်တစ်ကောင်ကတပီးနဲ့သူ့ရဲ့မိတ်ဆွေသူ့ရဲ့တကယ်ချင်းအဲ့ဒီအကောင်ပေါ်မှာတပီးနဲ့လာရှောက်တော့လူနှကောင်စလုံးလွတ်မြောက်သွားတယ်ဒါတကယ်ဖြစ်ပြအဲ့ဒါကိုကျွန်တော်ဆွေးနွေးနေတာရောက်ခဲ့ပါဖတ်ပြီးတော့အဲ့တော့စိတ်ဝင်စားတာကဘာကြီးရှိတယ်
the snow, Daga, Prisa, Lumo. Nakausan Peru, which is not care, Nakausan Gaja, Pio Bessie. Duga, I don't see that by the Ganga, name to name Jaja, to the Gache, the Ganga, the Pine, to the Gache, who can't afford. Show Yoga, Nakausan, don't you know what? Kridoye of the chain. Kridoye, 2 years of the chain. Bale, Blue, that is a case. Ninja, Waka, Ruba is some theatre job, Fellow was Sudan King. Any Sudan King, Jansa, told us. Steven Takipa, Steven, Joe Kennedy, Pilo, no, that is to Hanali, a Chekiva, a Chekapa, Duha, Sutane, Kongo, more Chibra, or Pa, through Bahu is a Peter Project, through Yaku, the Bars. Hey, how did what your Nana see and Lulia say, don't keep your Baha? Faya dari berapa faya ye, kalau mata naiku, kalau kusa, janju, malah, lesa cipi bah, itu tahu. Tapi itu tahu lesu, tahu bah. Kalau cerita bah, tahu siapa usai aku pun bah, kriya bah, jauh lagi. Tahu kuya ni na jauh, tersiap tu berapa. Tengok kan dia orang cakap, buat kuah sudah pelan, bukan kah, kriya bakal tu, jual tiga, jongkam, mereka bakal Malaysia, jual samsul denaga, Cina nak jual samsul denaga, Cina nak memang kriya tidak tasik, bayar, nak suruh ye. Lea tu ye tahu jadi ikutin pilai, tu ye ikutin pilai. Nak usah lo, tu memang jual terciye kasihkan pipunya, tempel. Mengaul pucuk hakka kriya lah. Nak usah lo belum les, tapi lo buat komasi buat jual jual apa? Su, kaya dia orang. Okay, aku jual asin dulu, toyau. Jongkang, member kriya mata, nyempel suruh siapa pun. Mau kriya mata set berapa zai toyau kasih bahasa. Jadi, tujuh kakak, memang tu masuk. Krian barang yang berbangga, jadi, apa yang dah asing dia juga, jadi, itu le bahan yang tujuh kakak, biji baru, lego. Now yang jadi lo Tuga, jual ji, awak siapa? Jangan kenal dia sendiri bang. Awak biar jual ji dekat tu buat cekilo sih. Tuga dia ada sobat itu berkata, misalnya begini, biar. Bu sokamba, dua tahun dia tu ye dana cene masuk ke dalam apa yang jual dia pipu penuh tuga baru desa tidak baca penuh guna hidup saya
စီရဲတိပါစုတောင်းရတယ်တောင်းပြောအဲ့ဒါအဲ့ဒီစားတော့တကူကြီးတယ်ပါလို့ရှိရွယ်ကြီးကတော်ပြီမရိုက်နဲ့တော့သူ့ဒီရွာလာလူပေါင်းပြည့်ရတဲ့ရှင်ကဘာသာရေးကောကုပြီးတော့အဲ့ဒီချက်တာနောက်ဆုံးကြောင့်ဘာဖြစ်လာလဲဆိုခုတရွာလုံးခရိယာဘာသာဝင်ကြတယ်ချင်းတဲ့တောင်လုံးကတရွာလုံးခရိယာပြည်တဲ့ဟာဒီဘောဒီစုတောင်းခြင်းဒီအောင်မြင်ခြင်းဒီလားတကယ်ကျွန်တော်ဘာလို့ရလဲပြီးတော့ခရစ်တော်မြည်သူအောင်မြင်ခြင်းကိုဒီလေဒီလားဒီပါလေဦးကျော်ခါရဲ့ပါဟိုလကအဲ့ဒီကွာမှာအတေးဆရာလုပ်ပြောပါခုအတေးကိုဆရာရဲ့ခမိတော်ရှိပါမကြာသေးတဲ့အခါကျွန်တော်ကိုစာရေးပါတယ်စာရှိတဲ့အခါစာရှိတယ်သူမျက်စိကောင်းမြင်တော့ဘူးအလုံးနဲ့တော့ဘူးဘုရားပဲဆုတောင်းပါတယ်ဆရာတော်လည်းဆုတောင်းပါတယ်ဆုတောင်းပြပါတယ်ဆိုတဲ့အကြောင်းစာတော့ဒီနေ့ဘယ်လိုကျွန်တော်ဘာလို့ရလဲဝတ်ချင်လို့တော့ခရစ်တော်မြည်ကိုလက်ရှိနေဘူးရလွတ်ပါခရစ်တော်ရဲ့ထားခဲ့တဲ့ပုံနမူနာစာနမူနာကျွန်တော်ယူတော့ပါကျွန်တော်လူသားချင်းစစ်ပရိညာပါလေကျွန်တော်အောင်မြင်ခြင်းကိုယူပါတယ်အဲ့ဒါကြောင့်ခရိယာဘာသာမှာအဓိကကျတဲ့ဒီဘက်ကိုပြီးတဲ့တခင်ဟာလူလဲဆိုတာလေတခင်ကျွန်တော်ဘာလို့ရလဲဆိုတာလေဒီစင်ဒီတိုင်းအောက်ပြီးပြေးရပြီးတော့ကဘာတခုဆုံးဖြတ်တဲ့အခါမှာကိုဆွေးပကားကိုရဲ့တာတိကိုအားကိုးပါတယ်မိဘတခင်ကျွန်တော်ဘာလို့ရလဲတခင်ဟာဘယ်လိုလဲတခင်ကျွန်တော်ဘာလို့ရလဲဆိုတာပြီးလို့ရှိရင်ခရစ်တော်ရဲ့ကျွန်တော်နဲ့သူအောင်မြင်ခြင်းကိုပြပါမယ်ဆိုတာပြန်ဒီကိုဆိုပါတယ်အခုကျွန်တော်အားလုံးကိုတော့ချပြတဲ့ဝေတော်တော်ဝေချေအမတန်နာမီကြောကြတဲ့အမတန်ထိမြတ်တဲ့ကျန်တဲ့ပုဂ္ဂိုလ်ကြီးဂျေရုံးရှိပါတယ်ဘီယာဘာသာနီဂရိဘာသာနီလာတေဘာလာဘူးကျန်စာပါတာပြန်ပါတယ်တနည်းကျတော့အဲ့ဒီရှယ်ကြီးရုံးကဖယားခင်အတွက်လုံးလုံးများများစိတ်ကချင်ပါလေဆိုပြောတာသူနေမှာမနီရဲနဲ့ဆွတ်ပြီးတော့တဲကံရမှာတော့သူဆွတ်တယ်ဘုရားခင်ယခုမှစားပြောတော့ဘုရားရှင်အတွက်တော့လုံးလုံးများများသိရှင်ခြင်းပါလေစိတ်ကခြင်းပါလေကိုတော့သူတို့ကိုဘာလို့ကျွန်တော်ဘာလို့လဲကျွန်တော်ဉာဏ်ပညာလားကျွန်တော်ရဲ့အချိန်လားကျွန်တော်ရဲ့ရှိတဲ့အိမ်လားဘာလို့ရင်စိတ်ကရမယ်ဆိုတော့ပြောပါဆုတောင်းတဲ့အခါကျတော့ဘုရားရှင်ကသူ့ရဲ့နှလုံးသားထဲမှာဒီလိုပဲအပြည့်ပြီးပါတယ်ဂျေရုံနာမေရွှန်တကားကိုလည်းမလိုပါဘူးမေရဲ့ကြွယ်ဝချင်းတာမှုလည်းမလိုပါဘူးမေရဲ့လည်းမလိုပါဘူးအချင်းလည်းမလိုပါဘူးငါမင်းရှိကဒီပထမဆုံးလူချင်တဲ့အရာကမင်းပြုလုပ်ပြီးခဲ့တဲ့အပိဒုစေအားလုံးငါရှိကြလာပါမာမီခဲ့တဲ့အမှားဒီမာမီခဲ့တဲ့ပြုလုပ်ခဲ့တဲ့အပိဒီအားလုံးကြလာပါငါမင်းကိုပထမဆုံးရှိကြောတန့်ရှင်းအောင်အတွေ့အကြုံပြန်ရှိကြောချင်ပါတယ်ပြန်ပြပါတယ်ချီတော်ဓမ္မမိတ်ဆွေများဘုရားရှင်နဲ့ကျွန်တော်မိသားရပဲခါ
ဘုရားရှင်ကိုချင်တာကသူတို့ပညာလည်းမဟုတ်ဥစ္စာလည်းမဟုတ်ခေါ်လာပါလေဒါတွေကနောက်မှာပထမဆုံးဘုရားရှင်တောင်းဆိုတဲ့ဘုရားရှင်လိုချင်တဲ့နေရာကကျွန်တော်ကျူးလွန်ပြီးခဲ့ပြုလုပ်ပြီးခဲ့တဲ့အပိဒုစအားဘုရားရှင်ကျွန်မဒီအပိဒုစအားလုံးဝန်ချတောင်းပန်ပါတယ်ကြောဆိုပြီးကျွန်တော်ဆုတောင်းချက်ကိုရောမြတ်ဖေဟာစက်တဲ့တော်မူ၍သာသမီတယောက်စီလို့၏အတက်တာကိုစစ်ဆေးတော်ပါရှိသမျှသောပြည်သူစီအားကိုဆင်းရဲွယ်အာနာစက်တာကြပါ၏ရှိတော်မူ၍ဘုရောရှင်နဲ့သူအတက်ရှင်မူရမဆာပါမယ့်ကြောင်းသာသမီတခင်ပြီးတော်၏နာမတော်မြတ်၌ကျိုးတည်စွာဆုတောင်းပါရပါ